ခရိယန်ဘာသာကိုမကိုးကွယ်ရင်ငရဲကိုသွားရမယ်တဲ့ဆိုတော့ခရိယန်ဘာသာကိုကိုးကွယ်ရင်လည်းခမငရဲကိုသွားရမယ်မကိုးကွယ်ရင်လည်းငရဲကိုကျိန်းသေးပေါက်သွားရမယ်ဘာကြောင့်လဲခရိယန်ဘာသာကမိတ်ဆွေကိုငရဲကနေလွတ်မြောက်အောင်ကူညီပေးနိုင်ဘူးလူရဲလို့ဖြစ်လာပြီးအမိဝမ်းကလေးကနေထွက်ပြီးဆိုကလေးကဘီဇဆိုတဲ့အပြစ်ပါလာတော့ကြောင့်ကျွန်တော်တို့ဟာတင်ငရဲကိုသွားရတာဖြစ်တယ်ငရဲကနေလွတ်မြောက်အောင်ဗုဒ္ဓဘာသာလည်းမကူညီနိုင်ပါဘူးခရစ်ယာန်ဘာသာလည်းမကယ်တင်နိုင်ပါဘူးဘာသာတရားဟာငရဲကနေလွတ်မြောက်အောင်တင်တဲ့ကျွန်ုပ်ကိုကယ်တင်ပေးလို့မရပါဘူးငရဲကိုမသွားရဖို့ရန်နီလန်းကိုပဲပေးနိုင်တဲ့အရာတစ်ခုဖြစ်တယ်ဆိုတော့ဘာသာတရားဟာကောင်းတယ်တို့တော်ညာလည်းပဲငရဲကနေလွတ်မြောက်အောင်ကျွန်တော်တို့လူသားတွေကိုကယ်တင်လို့မရဘူးကူညီလို့မရနိုင်ဘူးဆိုတော့ငရဲကနေလွတ်မြောက်ရလမ်းတစ်လမ်းပဲရှိတယ်အဲ့ဒီလမ်းကယေရှုခရစ်တော်ဖခင်ပဲဖြစ်တယ်ယေရှုခရစ်တော်ဖခင်ဟာခရစ်ယာန်တွေရဲ့ဖခင်ပဲမဟုတ်ဘူးတလောကလုံးမှာလူရဲလို့ဖြစ်လာရင်လူသားအားလုံးနဲ့သက်ဆိုင်သောဖခင်ဖြစ်တယ်ဘာသာတရားအားလုံးနဲ့သက်ဆိုင်သောဖခင်ဖြစ်တယ်ဘာကြောင့်လဲတင်းနဲ့ကျွန်တော်ရဲ့ငွေကလေးကနေပါလာတဲ့အပြစ်ဗီဇအပြစ်ဒုစရိုက်အပြစ်တွေအားလုံးအတွက်လောက်ဝါကတိုင်မှာအတီးခံအသွေးသွင်းပြီးတကြိုခံပြီး3ရက်မြောက်သောနေ့မှာတည်ခြင်းကနေရှင်ပြန်ထမြောက်ခဲ့တဲ့ဖခင်ဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ငရဲကိုသွားရမယ်တင်းနဲ့ကျွန်တော်ရဲ့အပြစ်ကြွေးဝေကြွေးကန့်ကြွေးအားလုံးကိုဆက်ပြီးခဲ့တာဖြစ်တယ်အဲ့ဒီဆက်ပြီးခြင်းကိုလက်ခံယုံကြည်မှငရဲကနေလွတ်မြောက်အောင်ဖြစ်တယ်မိတ်ဆွေခရစ်ယာန်ဘာသာကိုကိုးကွယ်လို့ခရစ်ယာန်ဘာသာကိုမကိုးကွယ်လို့ငရဲကိုသွားရတာမဟုတ်ဘူးယေရှုခရစ်တော်လောကကတိုင်မှာဆက်ပြီးခဲ့တဲ့တင်တဲ့ကျွန်ုပ်အတွက်ရေရာချီပြီးခဲ့တဲ့အရာကိုလက်မခံဘူးမယုံကြည်ဘူးဆိုရင်ငရဲကိုသွားရမယ်ဆိုတော့မိတ်ဆွေအနေနဲ့ဗုဒ္ဓဘာသာပဲဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်ငရဲကိုမသွားချင်ဘူးခရစ်တော်ပြင်ဆင်ပြီးတော့ထာဝရအသက်ကိုရချင်တယ်ဆိုရင်မတည်ခင်အချိန်မှာယေရှုခရစ်တော်ကိုစိတ်နှလုံးထဲကနေယုံကြည်ပြီးနှုတ်ဖြစ်ဝန်ခံပြီးမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ထားတဲ့ဆိုရင်နောက်တမလွန်မှာငရဲကိုသွားစီရမလို့တော့ဘူးဆိုတော့ဒါဟာသတင်းကောင်းဖြစ်တယ်မိတ်ဆွေအနေနဲ့မတည်ခင်အချိန်မှာယေရှုခရစ်တော်ကိုရပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့သပေးပါတယ်အရောက်တိုင်းပေါ်မှာဘုရားသခင်ကောင်းကြီးရှိပါစေ